တရုတ်နိုင်ငံသားနဲ့ရှယ်ယာဝင်ပြီးမှနှစ်နိုင်ငံကုန်စည်ပို့ဆောင်ရေးကိုဆက်လုပ်နေတဲ့အစားမြန်မာနိုင်ငံမူဆယ်မြို့မှာကုန်စည်ပို့ဆောင်ရေးကာကွယ်ပြောင်းရွှေ့တိစောက်ပေးဖို့ကုန်စည်ပို့ဆောင်ရေးလုပ်ငန်းရှင်တွေကလိုလားနေကြပါတယ်တရုတ်နိုင်ငံအစိုးရအနေနဲ့အခုလိုကိုဗစ်ကာလစီးပွားရေးအကျပ်တဲဖြစ်နေချိန်မှာတင်းကျပ်လိုက်တဲ့စည်းကမ်းတွေကိုဖြေချော့အောင်တောင်းဆိုဖို့အစီအစဉ်မရှိဘဲတရုတ်နိုင်ငံနဲ့ကုန်သွယ်မှုကိုမူဆယ်မြို့မှာပဲဗဟိုပြုပြီးလုပ်ကိုင်နိုင်အောင်ဆောင်ရွက်ပေးဖို့ပြည်ထောင်စုအစိုးရကိုကုန်သည်လုပ်ငန်းရှင်တွေကတောင်းဆိုနေကြတာပါကျွန်တော်တို့ကုန်စည်ပို့ဆောင်ရေးလုပ်ငန်းရှင်တွေအားလုံးကတော့ကျွန်တော်တို့ကအဓိကဟိုဖြစ်လာတဲ့ပြဿနာလဲကြာပြီပေါ့နော်ဒါကြောင့်အခက်အခဲတွေလည်းတစ်ခုတစ်ခုအများကြီးပဲကြုံလာပြီအခုလက်ရှိကျွန်တော်တို့အားလုံးကုန်စည်ပို့ဆောင်ရတာကိုယ့်မြန်မာနိုင်ငံဘက်အချမ်းမူဆယ်မှာပဲရွှေ့ပြီးတော့မှလှုပ်ချင်တော့တာဒီဘက်မှာပဲတင်မယ်ဒီဘက်ကမှနေပဲကျွန်တော်တို့အခွန်ဆောင်ပြီးတော့မှကိုယ်နိုင်ငံတွင်းကိုပို့မယ်ဆိုတော့အားလုံးရဲ့တုံ့ပြန်တဲ့ဆန္ဒကတော့ကျွန်တော်တို့ဒီမှာရှိနေပြီဗျအဲ့ဒီဆန္ဒကနောက်အစိုးရကိုလည်းကျွန်တော်တို့ကပြောချင်တာကအမြန်ဆုံးအကောင့်တွေဖော်ပေးသေးခြင်းနဲ့ကာဝင်းနေအဆောက်အဦတွေအဲ့မဖော်ခင်ဆက်ကြားမှာပဲကျွန်တော်ဒီမှာလည်းအခုကိုပိုင်ဂိုဒေါင်တွေလည်းရှိသလိုဒီမှာလက်ရှိဂိုဒေါင်တွေလည်းလွတ်နေတဲ့ဂိုဒေါင်တွေအများကြီးရှိတယ်အရင်ကျွန်တော်လုပ်နေတဲ့ဆန်ဂိုဒေါင်တွေတခြားဂိုဒေါင်တွေလွတ်နေတဲ့ဥစ္စာတွေလည်းအလုံး200 300မကောက်ရှိနေပါလားတရုတ်နိုင်ငံယူနန်ပြည်နယ်ကျဲကောင်မှာရှိတဲ့မြန်မာနိုင်ငံသားကုန်ကိတ်ပေါင်း150ကျော်ကိုပုံမှန်ပေးနေကြလိုင်စင်တက်တန်းတိုးမပေးတာနှစ်နှစ်ကျော်ရှိပြီဖြစ်ပြီးအသစ်တက်မှတ်လိုက်တဲ့ဥပဒေကတရုတ်နိုင်ငံသားနဲ့ရှယ်ယာမလုပ်ရင်စက်တင်ဘာလ3ရက်နောက်ဆုံးထားပြီးကျဲကောင်မှာရှိတဲ့မြန်မာနိုင်ငံသားကုန်ကိတ်တွေဖယ်ရှားပေးဖို့ယူနန်ပြည်နယ်အစိုးရကဖိအားပေးနေတာဖြစ်ပါတယ်တရုတ်နိုင်ငံဟာနှစ်ပေါင်း20ဝန်းကျင်ဂျူဒီကင်းလွတ်ခွင့်ဧရိယာအဖြစ်တက်မှတ်ပြီးကျဲကောင်မှာနိုင်ငံသားလုပ်ငန်းရှင်တွေကိုမှတ်ပုံတင်ပြီးလုပ်ကင်ခွင့်ပေးလာပြီးမှအခုနှစ်၈လပိုင်း25ရက်ကရုတ်တရက်တက်မှတ်လိုက်တဲ့ဥပဒေအစ်စ်ကြောင့်မြန်မာနိုင်ငံသားလုပ်ငန်းရှင်တွေတရုတ်နိုင်ငံထဲရက်တီလုပ်ကင်မှုမလွယ်ကူတော့ဘူးလို့ကုန်သွယ်ရေးဆောင်ဌာနမူဆယ်105မိုင်ကုန်သွယ်ရေးဆောင်ရဲ့တာဝန်ခံဥတင်ရဲဝင်းကအခုလိုရှင်းပြပါဗျ။အဲ့တော့အစ်စ်ထုတ်ပြန်လိုက်တဲ့စီကံတက်မှတ်ချက်တွေထဲမှာနိုင်ငံသားတဦးတည်းပိုင်မှတ်ပုံတင်ထားတဲ့ကုန်စည်ပို့ဆောင်ရေးလုပ်ငန်းတွေချောပို့လုပ်ငန်းတွေအဲဒီဟာတွေကိုခွင့်မပြုတော့ဘူး၁၀ရက်အတွင်းမှာတရုတ်နိုင်ငံသားနဲ့ဖက်ဆက်ပြန်ပြီးတော့တွဲပြီးလောက်ရမယ်ရာဂိုင်းနှုန်းကိုလည်းပဲအကျိုးမြတ်ကို50ရာဂိုင်းနှုန်းစီခွဲဝေပြီးတော့ဆောင်ရွက်မှသာလျှင်ခွင့်ပြုမယ်အဲနောက်ပို့ဆိုးတဲ့အချက်ကအဲ့ဒီမပုံတင်အစ်စ်မှာအနည်းဆုံးတပိုးစစ်ကိုရုံးဝင်5သိန်းတင်ရမယ်ဆိုတဲ့လုပ်ငန်းစဉ်တွေကိုသတ်မှတ်လိုက်တယ်အဲ့တော့၄-၅ချက်လောက်တော့ရှိပါတယ်အဲ့တော့ဒီ၄-၅ချက်လောက်ထဲမှာအခက်အခဲဆုံးကတော့ဖက်ဆက်လုပ်ရမယ်တရုတ်နိုင်ငံသားနဲ့ဖက်ဆက်လုပ်ရမယ်နောက်ဒီပိုစစ်ငါးသိန်းတင်ရမယ်ဆိုတဲ့ဟာတွေကကျွန်တော်နိုင်ငံသားလုပ်ငန်းရှင်တွေအတွက်လောက်ကင်ဖို့အများကြီးခက်ခဲဖြစ်တဲ့အိဆက်အတီဖြစ်ပါတယ်ဝင်လင်းပြောရရင်တော့အလုံးနီးပါးတော့ဒီဆက်လက်လောက်ကင်နိုင်စွမ်းရှိမဲ့အနေထားမရှိဘူးလို့ကျွန်တော်တွေ့ရပါတယ်ကုန်စည်ပို့ဆောင်ရေးဂိတ်တွေမူဆယ်ကိုရွှေ့ပေးလိုက်ရင်တရုတ်နိုင်ငံပိုင်နဲ့ထဲမှာအခုလိုဝင်ရောက်လောက်ကင်နေရလို့အခက်ခဲဖြစ်နေတဲ့မြန်မာလုပ်သားအများစုကြုံတွေ့နေရတဲ့နေထိုင်ခွင့်ကတ်ကိစ္စအပါအဝင်ပြဿနာအချို့ကိုဖြေရှင်းပြီးသားဖြစ်သွားမယ်လို့သူကဆိုပါတယ်။တရုတ်နိုင်ငံကိုဒီကိစ္စတွေဖြေလျှော့ပေးဖို့တောင်းဆိုလဲပုံစံမတူတဲ့အခက်အခဲမျိုးစုံကိုမြန်မာနိုင်ငံသားလုပ်ငန်းရှင်တွေရင်ဆိုင်နေကြရတယ်လို့ဆိုကြပါတယ်။အခုအချက်တဲတွေရှိလာတယ်။အခက်အချက်တဲတွေရှိလာတာကကျွန်တော်တို့အခုတရုတ်ပြည်တွင်ဘတ်အတွာပေါ့ကျဲကောက်ထဲမှာရှိနေတဲ့တရုတ်ပို့ဆောင်ရေးလုပ်ငန်းရှင်တွေလုံးဝကိုတော့အချက်တဲတွေ့နေတဲ့အချိန်ဟိုဗဲတာဥပဒေကလည်းဒါသူဥပဒေနဲ့သူလုပ်ပေမဲ့ကိုယ့်ဘော်ဖိအားကျလာတယ်အဲ့ဒီမှာဒီတရုတ်ပြည်ထဲမှာဆက်နေပြီးတော့တရုတ်ကိုတောင်းဆိုမှုလုပ်မလားဒါမှမဟုတ်မြန်မာပြည်ထဲကိုရွှေ့ပြောင်းပြီးတော့အခြေချမလားဒီအနောက်ခုထဲမှာဒီတရုတ်ပြည်ထဲမှာတောင်းဆိုမှုအားယာယီအားဖြင့်ပြည်လည်နိုင်ပေမဲ့သူဖက်ရသူဥပဒေအရသူလှုပ်ရမဲ့ဟာသူလှုပ်လာမှာပဲဒါကတော့သူလှုပ်ထုံးလှုပ်နေအရဒါနိုင်ငံကြီးမယ်သူစီးပွားရေးအရသူရဲ့စီးပွားရေးသူရဲ့အုပ်ချုပ်မှုရန်တရားပေါ့လေတော့အားလုံးက update ဖြစ်လာတဲ့ပုံမှာသူကတော့သူပြုတ်ပြင်ပြောင်းလဲမှုကတော့အစင်းစင်းသူလှုပ်လာမှာပဲဒါမဲ့ကိုယ့်ဘက်မှာကြံမနေခဲ့ဖို့လိုတယ်ကိုယ့်ဘက်ကလုပ်ငန်းတွေကကိုယ့်ဘက်ပြည်တွင်းမှာ
ဟွာဒီပေါ့ infrastructure တွေအရှိနေပြီအခြေခံဆောက်အုံတွေရှိနေပြီညှိနှိုင်းဖို့ပဲလိုတယ်ဥပမာအဖြစ်ဒီဖက်ဖက်လယ်မှာကျွန်တော်ကိုတောင်တွေလည်းအဆင့်တင်းရှိတယ်အလွန်ဆုံး105မိုင်ကုန်းတွေရေးဆုံးမှာလည်းကိုတောင်အလွတ်တွေအများကြီးရှိနေတယ်ကိုဖက်မှာရွေးချယ်စရာလမ်းတွေအများကြီးရှိတယ်နောက်ပြီးတော့ကျွန်တော်တို့ပြည်တော်စုအစိုးရရှမ်းပြည်နယ်အစိုးရနောက်ပြီးတော့စီးပွားကူတန်းဝန်ကြီးဌာနနောက်ပြီးတော့ကျွန်တော်ဟိုဟာ NGO တွေကကျွန်တော်မူဆိုင်နတ်မဟာမနဖတ်ကုံတယ်ရေကုံတယ်များအတင်းเนาะအဲ့ဒီအားတွေရဲ့ထောက်ပံ့မှုကိုရှာရမှာလုပ်ရမှာတရုတ်ပြည်ထဲကတော့ဖြေလျှော့ဖို့တောင်းဆိုလို့ကိုယ်နိုင်ငံထဲကကိုယ်ရဲ့ဌာနဆိုင်ရာကိုယ်အစိုးရကိုတောင်းဆိုရမှာဒီအချိန်မှာကိုဖက်ကပြည်တော်စုအစိုးရနောက်ပြီးတော့ပြည်တော်စီးပွားကူတန်းပြည်တော်စုဝင်ကြီးနဲ့တက်ဆိုင်ရာဝင်ကြီးဌာနတွေကလည်းကျန်ဒီဒီဖက်ဘိုင်းမှာဖြစ်နေတဲ့အနေအထားတွေကိုဘယ်လိုကုစားမလဲဘယ်လိုကုညီထောက်ပံ့ပေးမယ်ဆိုတော့ဒါလမ်းကြောင်းတွေကိုရှာထားဖို့စောင့်ကြည့်ပေးဖို့လိုတယ်အစဉ်တင်လှုပ်ထားပေးဖို့လိုတာပေါ့လေနော်ဒီပြဿနာကိုနိုင်ငံတော်အစိုးရနဲ့ကုန်သည်လုပ်ငန်းရှင်တွေညှိနှိုင်းတိုင်ပင်ပြီးအကောင်းဆုံးအဖြေရှာတင်တယ်လို့ဥတင်ရဲဝင်းကဆိုပါတယ်တို့ရနိုင်မယ့်နည်းလမ်းတွေရှိတယ်ဒါပေမဲ့သူ့နိုင်ငံနဲ့ကျွန်တော်နိုင်ငံအခြေဆုံးနဲ့စနစ်ချင်းမတူကြဘူးသူကဗဟုဥစည်းစနစ်နဲ့သွားနေတယ်ခုနကျွန်တော်တို့အရှိမတင်ပြထားသလိုပဲလုပ်ငန်းကိုယုံကြည်တဲ့လူကိုပေးတယ်ယုံကြည်သလောက်ပေးထားမယ်ကျွန်တော်တို့နိုင်ငံမှာကျတော့ဈေးကွက်စီးပွားရေးစနစ်နဲ့တွားနေတာတွားနေတဲ့အခါကျတော့သူ့နိုင်ငံလိုကျွန်တော်တို့ကဒီကုန်တယ်ဒီလုပ်ငန်းရှင်ကိုပဲဒီလိုလုပ်ရမယ်ဆိုတဲ့ဟာမျိုးတွားပေးလို့မရသလိုမင်းတို့တွေတရုတ်နဲ့တော့ဒီလိုတွေအခက်အခဲဖြစ်နေတယ်လောလောဆယ်တော့မလုပ်ပါနဲ့ဘာညာဆိုတဲ့အမိန့်ညွှန်ချက်တွေကိုလည်းပဲပတ်ထုတ်လို့ကျွန်တော်တို့မဖြစ်နိုင်ပါဘူးကျွန်တော်တို့နိုင်ငံချင်းသုံးနေတဲ့ policy ကတမျိုးဖြစ်နေတာပေါ့အဲ့ဒီခါကျတော့ကျွန်တော်တို့အပိုင်းမှာကျတော့ကျွန်တော်တို့လှုပ်ရှင်တဲ့နိုင်ငံတော်ပြည်တော်စုအစိုးရအဖွဲ့ကလှုပ်ရှင်တဲ့လုပ်ငန်းစဉ်ကိုတကယ်အကောင့်တွေပေါ်ပြီးလိုက်နာဆောင်ရွက်ဖို့ကကုန်တယ်လုပ်ငန်းရှင်တွေကလည်းဟန်ချက်ညီ harmonize ဖြစ်ပြီးမှပဲရပါမယ်ဆိုလိုချင်တာကတော့ကုန်တယ်လုပ်ငန်းရှင်တွေရောကျွန်တော်တို့အစိုးရအပိုင်းတာဝန်ရှိတဲ့လူတွေရောကိုယ့်နိုင်ငံကိုယ့်လူမျိုးတွေကိုလှုပ်တဲ့အလုပ်တစ်ခုကိုတတန်နဲ့ထွက်အောင်ကြီးဝါကြိုက်ဖို့လိုပါတယ်ကျွန်တော်တို့တွေဟန်ချင်းမညီရင်ကျွန်တော်တို့လုတ်လို့မရတဲ့အနေအထားရှိပါတယ်ကျွန်တော်တို့ဟန်ချင်းညီရင်တော့သူ့လိုကျွန်တော်တို့လုတ်လို့ရတာပေါ့နှစ်နဲ့ရှိပြီးတစ်ဖက်ဆောင်းနေဖြစ်နေတဲ့မြန်မာနိုင်ငံနဲ့တရုတ်နိုင်ငံရဲ့ကုန်သွယ်ရေးကိုရပ်တန့်ဖို့အစိုးရနဲ့ကုန်သွယ်ရေးအဖြေရှာဖို့အချိန်တန်ပြီးဖြစ်ပြီးတရုတ်ကအခုလိုလုတ်လိုက်တာဟာနှစ်နိုင်ငံယုံကြည်မှုပြတ်ပြားစေပြီးမကြခင်အကောင့်ထဲပေါ်မဲ့နှစ်နိုင်ငံစီးပွားရေးစုံကိုလည်းထိခိုက်လာနိုင်တယ်လို့သူကဆိုပါတယ်ဒီကနေ့မနေ့ကျဲကောင်ကတာဝန်ရှိသူတွေနဲ့တရုတ်နိုင်ငံသားဒေသခံတွေအခန်းပိုင်ရှင်တွေဂိုဒေါင်ပိုင်ရှင်တွေဆွေးနွေးပွဲလုပ်ကြတယ်လို့သိရပြီးယာယီဆိုင်ငံပေးဖို့အခြေအနေရှိတယ်လို့လုပ်ငန်းရှင်တွေစီကသိရပါတယ်ရှင်။